အန်ဂျီဆိုတဲ့ခေါင်းဆန်အဖြစ်ကျွန်တော်တို့အနေနဲ့ချိန်လေးယူပြီးတော့ခွန်အားယူဖို့ပြင်ဆင်လာတယ်။ထွမြောက်ရချမ်းခန့်ကြီးစက်ခွန်အပိုင်းနဲ့တက်ကနေစက်ခွန်မှာဖြစ်တဲ့အကြောင်းအရာလေးပေါ့လေ။ကျွန်တော်တို့အားလုံးရင်းနှီးပြီးသားဖြစ်ပါလေ။အမတန်မှယူရှင်းတဲ့လွယ်ကူတဲ့အကြောင်းအရင်းဖြစ်ပါလေ။ဆိုတော့ကျွန်တော်အဲ့ဖြစ်ပျက်လေးကိုဒီတိုင်းပဲပုံပြောသလိုပြောပြီးတော့ကျွန်တော်အတ္တတာတဆင်ခြင်းဖို့အချိန်နည်းနည်းလေးယူချင်ပါတယ်လို့။ဤသေးလာလူမျိုးစုကသူတို့အီဂျစ်ပြည်ရနေသူတို့ထွက်ခွာလာတဲ့အခါမှာအကက်ကဲတဲ့ခုပြီးတဲ့ခုကျွန်တော်တို့ကြော်လာရတယ်။ဥမာဆိုပါဆိုသူတို့နောက်ကဖာရောစစ်တပ်ကလိုက်လာတဲ့တစ်ချိန်တည်းမှာပဲရှေ့ကဘင်လင်းနီယာလည်းကာကြားထားတာမျိုးတွေ့ရတယ်။အဲ့လိုအချက်အသေးကနေသူတို့လွတ်မြောက်ခြင်းခွင့်ရရှိတယ်။အယံဝတ်တာတဲ့သူတို့ပျော်ရွှင်တဲ့တခြင်းတွေပါတယ်ခရစ်စတော်ရှိပြီလောက်ကြတဲ့ကခုံဘုံတွေတီး။အာနဲ့တော်ထဲမှာဆက်သွားတော့မကြဘူး။အစားတော့ကပြတ်သွားပြန်ရော။အဲ့မှာဖခင်ကငုံတွေနဲ့သူတို့ကိုအစားတောက်တွေလုံလောက်စွာချွေးမွေးတယ်။ဒီထွံ့မြောက်ရဆက်ခွန်ရောက်တဲ့အခါမှာပြဿနာတစ်ခုသူတို့ထပ်ကြုံအောင်ပြန်တယ်။အပိုင်းကတက်မှာမပြောလဲဆိုတော့တိမ်တော်ထဲကနေလို့စကန်းတစ်ခုကနေတခြားစကန်းသူတို့ပြောင်းသွားကြတယ်တဲ့။အဲ့လိုပြောင်းရွှေ့ကြတဲ့အခါမှာအသက်နေရာပြပြောင်းလိုက်တဲ့နေရာမှာရောက်တဲ့အခါမှာတောက်ဆရာရေကမရှိဘူးတဲ့။ပြဿနာလူအုပ်စုကကျွန်တော်တို့အသက်20ကျော်စစ်တိုက်လို့ရတဲ့လူအုပ်က6သိန်းလောက်ရှိတယ်6သိန်းနဲ့5000နဲ့550လို့ပြောတယ်အသက်20ကျော်တော့ကလေးတွေမတွက်သေးဘူးကလေးတွေမတွက်ဘူးအမျိုးသမီးမတွက်ဘူးစစ်တိုက်နိုင်တဲ့အင်အား6သိန်းကျော်အဲ့လူစုအတွက်ကရေတောက်ဆရာမရှိဘူးဆိုတော့အာဒုက္ခအဲ့မှာလူအုပ်ကလည်းကျွန်တော်တို့မောရှိကို complain တက်ကြပြီကဲငါတို့အတွက်တောက်ဆရာရေပေးပါပြောတယ်ရံဖက်တွေလည်းလုတ်ကြတယ်အခုခက်စကလုံးနဲ့ဆိုရစ်တယ်ပေါ့လေပြောတယ်မင်းတို့ညီကိုကဖြစ်ဖြစ်မှာပေါ့လေဘာလို့လဲဆိုတော့မော်ရှင်နဲ့သူညီကိုအာရုံနဲ့မီဒီယာနဲ့စတဲ့ပြင်သူတို့မိသားစုတို့ညီကိုကခေါင်းဆောင်နဲ့ထဲပါတော့မင်းတို့ညီကိုငါတို့ကငါတို့နဲ့တရိတ်ဆိုင်တွေတော့တဲမှာပေဖို့အတွက်ခေါ်သွားတာမလားပင်လယ်မျိုးဖြတ်တော့တော့အရင်ဝမ်းသာတယ်အဲ့ကုတ်ကနေထွက်လာတော့တော့အရင်ဝမ်းသာတယ်ဂက်တင်ရှင်ပေါ့သူတော်ကောင်းပြီဒါပေမဲ့ပြဿနာတစ်ခုကြုံလိုက်တိုင်းသူတို့အဖြစ်ပင်ကြတယ်ငါတို့ကိုတေဖို့အတွက်စားစရာမရှိဘဲနဲ့တော်ထဲမှာတေဖို့အတွက်အဲ့ကုတ်သူပြီမှာအဲ့လောက်စားစရာပေါ်နေရတဲ့အဲ့လောက်ရေများနေရတဲ့တောက်စရာရေရှိရတဲ့အခုငါတို့ကိုတော်ထဲမှာရေမရှိဘာမရှိနဲ့ငါတို့အငတ်ထားတာမလား complain တက်အဲ့တော့မောရှိရလည်းတစ်ဖက်မှာဖျားဘက်ကိုပြန်လှည့်ပြန်တယ်လူတွေကသူ့ကို complain တက်တယ်လို့သူလည်းဖယောင်းပြန်ပြောပြတဲ့ကိုရောဒီလူတွေကျွန်တော်ကိုတောက်ဆရာရေမရှိတဲ့အတွက်ခဲနဲ့ပြစ်လူနေပါဖြစ်နေပြီကိုရောဘလို့လောက်ရမလဲပေါ့လေမြမပြည်ဆိုတော့ဒီလူတွေကျွန်တော်ကိုဓာတ်နဲ့ထိုးဖို့ခုတ်ဖို့ငကြီးတောင်ဓာတ်တွေထုတ်နေကြပြီ American context ဆိုတော့ဒီလူတွေကျွန်တော်ပြစ်ဖို့တနတ်တွေထုတ်နေကြပြီပေါ့နော် rifle တွေထုတ်နေကြပြီကိုရောဘလို့လောက်ကြမလဲအဲ့မှာဖယားကသူ့ကိုစကားပြောရအောင်အပိုင်းငယ်ငားရောက်တဲ့ခါမှာလူများရှိတော့သွားရွေးတဲ့ဣသီလအမျိုးအသက်ကြီးသူတို့ကိုခေါ်တော့မြစ်ကိုရိုက်တော့သင်းလှန်တန်းကိုကင်တဲ့ဟောရအရတ်တို့သွားတော့ထိုအရတ်နဲ့ရှိတော့ကြောက်ပေါ်မှာသင်းရှိမှမှာရနေပြီသင်ဒီထိုကြောက်ကိုရိုက်ရမည်လူများတောက်ဖို့ထိုကြောက်ထဲကယူထွက်လိမ့်မည်ဟုမောရှိအာမိတော်မူ၏မောရှိဒီလည်းဣသီလအမျိုးအသက်ကြီးသူတို့ရှိမှထိုတို့ပြုလိမ့်၏အဲ့တော့ဖယားကသူ့ကိုပြောတယ်ကဲအသက်ကြီးတဲ့လူတွေကိုခေါ်ထုတ်ပါဟောရအရက်ကိုသွားပါအဲ့ဒီမှာကြောက်ငါပြမယ်ကြောက်ရှိတယ်အဲ့ကြောက်ကိုတင်းရဲ့အဲ့ကုတ်တော်နဲ့ထွက်လာတော့ကမြစ်ကိုရိုင်းနေရိုက်တဲ့လန်ဒန်အမှန်တော့တောင်ဝေးကိုဆူလို့ကဖြစ်တယ်အဲ့ဒီတောင်ဝေးနဲ့အဲ့လန်ဒန်နဲ့မြစ်ကိုရိုက်တဲ့ဟာနဲ့ကြောက်ကုန်းကိုပြန်ရိုက်လိုက်ပါတောက်ဆန်ရှင်ထွက်လာလိမ့်မယ်လို့ပြောတယ်တကယ်ပဲသူထိုနီး၎င်းပြုတ်တဲ့အခါမှာမဖြစ်နိုင်တဲ့အခြေအနေကြောက်တော့မနေလူသိမ့်နဲ့ချီတောက်လို့ဝမဲ့ရေလုံလုံတော့ကစီးထွက်လာတယ်ဆိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့မြန်မာလူဆိုတော့မောရှိရဲ့အခြေအနေပါလဲဆိုတော့ကြောက်ခဲကိုမြန်မာလူသုံးတယ်နော်ကြောက်ခဲကိုရေညက်တယ်လို့ကျွန်တော်ပြောတတ်တယ်ကြောက်ခဲရေညက်တယ်လို့ဖြစ်နေတယ်လို့ကျွန်တော်သုံးလိုက်ပြီးဆိုရင်တော့မဖြစ်နိုင်တဲ့ဟာကျုပ်လုံနေရတဲ့ပုံစံဘလို့မှမရနိုင်တဲ့အခြေအနေကိုတန်းဇွလို့တဲ့သဘောကိုဆိုလိုတာဖြစ်တယ်ဒီနေရာမှာလေဖခင်ကမောရှိဘူးမလုံးဝမဖြစ်နိုင်တဲ့အဲ့ဒီကြောက်တုံးကိုရိုက်ပါကြောက်တုံးဆိုတာကနူးညံ့တဲ့အရာမှမဟုတ်ဘဲကြော်သောအရာမှမဟုတ်ဘဲမ
မာကျော်တော့အရာဖြစ်တယ်အဲ့ဒီကနေရေထွက်လာဖို့ဆိုတာကဘယ်လိုမှစင်ချင်တော့ဘုရားနဲ့တော့စဉ်းစားနိုင်ဆိုဘယ်လိုမှမဖြစ်တယ်ဒါပေမဲ့ဖယားကစကားပြောတော့အခါမှာဖယားကအလုံးလုံးတော့အခါမှာကြောက်ကလည်းရေထွက်ရနေရဖြစ်လာကြောက်တုံးဆိုတာကရေထွက်ရနေရဖြစ်တယ်တကယ်တော့ကြောက်တုံးကြောင့်ရေထွက်လာတာမဟုတ်ဘဲနဲ့ရေထွက်စေသူဖယားကြောင့်ရေထွက်လာရခြင်းဖြစ်ပါတယ်အာမင်ကျွန်တော်တို့အတ္တမှာစဉ်းစားတဲ့အခါမှာအထူးသဖြင့်ကျွန်တော်ဆိုဒီအဖြစ်ပျက်ကိုစဉ်းစားတိုင်းဖတ်တိုင်းမှာအမျိုးမျိုးခံစားရတယ်တခါလေကျဒီနောင်မှာဆိုတော့မောရှိရဲ့ခံကဏ္ဍတွေ့ရတယ်လူထုရဲ့ခံကဏ္ဍတွေ့ရတယ်ကြောက်တုံးရဲ့အနေထားအဲ့ဒီသုံးခုကိုကြည့်မယ်ဆိုရင်အများအဖြစ်ကကျွန်တော်ဘယ်နေရာတွေမှာကိုကိုကိုသွားပြီးတော့ fit in လုပ်မိလဲဆိုတော့တခါလေမောရှိကဲတို့ခံစားမိတဲ့အခြေအနေရှိတယ်။ဟာငါလိုရမယ့်အရာတွေရှိတယ်တင်းတော်အတွက်ဒီလူစုအတွက်ငါလှုပ်ပေးစရာရှိတယ်အဲ့လိုပဲတခါတလေကြောက်လဲကိုနောင်လိုက်ပြောလို့ခံစားရတဲ့အချိန်ဟာကိုမိပါလည်းမလုပ်ပေးဘူးဒီလူရလည်းမလုပ်ပေးဘူး complaint တက်ချင်တဲ့အချိန်လေးလူပေါင်းသိတဲ့ချီမောရှိစီမှာ complaint တက်တဲ့တက်တကယ်တော့ပဲကိုရဲ့အစင်မပြေခြင်းအတွက်ကိုရဲ့ဘလို့မှလုံးလုံးမရတဲ့အချိန်လေးအတွက်တော့ complaint တက်ချင်တဲ့အချိန်လေးညှိသွားခြင်းတဲ့အချိန်လေးတွေ့ရတယ်အများဖြင့်ကျွန်တော်အဲ့မောရှိအချိန်မျိုးနဲ့လားနှုတ်ဆိုသူညီးသွားတဲ့ဒုက္ခရောက်တဲ့လူထုအနေနဲ့ကျွန်တော်မြင်မိတဲ့အခြေအနေရှိတယ်။ဒါပေမဲ့အခုတစ်ခါဆာမင်းပွဲဖြေဖို့ကျွန်တော်ပြင်ဆင်တဲ့အခါမှာကျွန်တော်ထိုးကြောက်တုံးကဲ့သို့မြင်လာတယ်။ကိုအဲ့လိုမြင်လာတယ်။လုံးဝမဖြစ်နိုင်တော့တဲ့ကြောက်တုံးကိုရေညစ်ပြီးတဲ့အခါမှာဖြစ်အောင်ရေမထွက်ထွက်အောင်ညစ်တကဲ့သို့ပဲကိုဖြင်းညံ့ရတကဲ့သို့ကျွန်တော်ခံစားတဲ့အခြေအနေရှိတယ်။စာဖတ်တာများလေကျွန်တော်တို့ထင်တာစာဖတ်တာများလာရင်ပုံများလာလေပြောပုံများလာလေခေါင်းကတဖြည်းဖြည်းကြီးလာလေဖြစ်မယ်လို့ထင်တယ်ဒါပေမဲ့ကျွန်တော်ကျတော့ဘလို့လဲမသိဘူးပေါ့လေချန်တဲ့လူတွေဘလို့လဲမသိဘူးကျွန်တော်ကကျတော့စာဖတ်နေရင်ဖတ်နေရင်ねခေါင်းကကြီးလာသလားဆိုတော့ခေါင်းကကြီးမလာဘူးဗျဘယ်ဟာကြီးလာလဲဆိုတော့ဒါမှကြီးလာပဲねဘိုက်ကကြီးလာတယ်ဘိုက်ကထွက်ထွက်လာတယ်အစီးတစ်ခုပြီးတစ်ခုတရစ်ပြီးတရစ်အခုဆိုအရင်နဲ့တောင်မရှိတော့နော်ဘိုက်တစ်ခုလုံးက one pack ပဲ six pack လောက်မဟုတ်ဘူး one pack ပဲဖတ်တာဒီမှာကြီးလာရမှာဒီမှာဒါပေမဲ့ကြီးလာရတော့တခြားနေရပေါ့လေဆိုတော့ခေါင်းနဲ့ဘိုက်နဲ့ဘယ်လိုဆက်ဆက်လဲတော့ကျွန်တော်လည်းမပြောတတ်ဘူးဆက်တော့ဆက်ဆက်မှထင်တာပဲအဲ့တော့စာဖတ်တဲ့အခါကိုခေါင်းမှာအသိဖိညက်တဲ့အခါမှာညစ်လိုက်တဲ့အခါမှာဘိုက်စားတယ်လို့ခံစားရတယ်ဟာငါဘိုက်စားနေတာလားမသိဘူးသွားစားတော့လည်းဘိုက်စားတာမဟုတ်ဘူး။ကဲစားဖတ်ပြန်ပြီးစားလို့ဖို့ညစ်ဖို့စူးစားပြန်ပြီးဆိုလိုက်တာနဲ့အပေါ်သွားချင်းတလူလူဖြစ်ပြန်ပြီးရေငတ်တလူလူဖြစ်ပြန်ပြီးဒါမဟုတ်သေးဘူးထင်တယ်။သွားအပေါ်ပါသွားရေသွားတော့ဒါလည်းမဟုတ်သေးဘူး။ဒီမှာညစ်လေကျွန်တော်အခြေနေရပါလေ။တခြားနေရာမှာကြီးထွားတဲ့နေရာတခြားမှာဖြစ်လာလေ။ညာအိတ်ကနီးလာလေဘိုက်စားလာလေဟာအခြေအနေကတော့မကောင်းဘူးပေါ့လေ။ Car engine နဲ့ပြောမယ်ဆိုရင်တော့ engine အရန်ပူလာတယ်လို့ပဲ။ကိုယ်ခေါင်းတစ်ခုလုံးထုံပြီးတော့အုံနေပြီးတော့တခါလေငါ့မှာခေါင်းရောပါလားမသိဘူး။ငါ့မှာအုံနောက်ကောပါရေပါသေးရဲ့လားရှိသေးရဲ့လားမသိဘူးကိုပြန်ဆက်ရတယ်။ MRI များသွားကြရင်ခေါင်းမလားငါ့မှာအုံနောက်များရှိသေးလားမသိဘူး။ဒီမှာတမ်းမှကျွန်တော်တို့ညစ်ထုတ်တဲ့အခါမှာပင်ပန်းရတယ်ငါဘောဟုတ်သေးရဲ့လားကျွန်တော် BTH Bachelor in Theology ပေါ့လေတက်တော့မှကျွန်တော်ဆရာတပါးကကျောင်းသားတွေစာသင်နေတဲ့ကျွန်တော်တို့ပြောတယ်ကျွန်တော်တို့ကလည်း3နိုင်လောက်စာသင်ပြီးပြီဆိုရင်မေခွန်ဆရာ revision နဲ့မေခွန်ပြန်ပေးလေးရှိတယ်ဆိုတော့သူက3နိုင်လောက်ဘလောက်ပဲကြာကြာဟောပြောပြောသင်ပေးသင်ပေးနောက်မေခွန်ပြန်ပေးတိုင်းကျွန်တော်မဖြေနိုင်ဘူးခုနလေးမှပြောတော့ပဲမဖြေနိုင်တဲ့သူကျွန်တော်တို့ပါပြောလေးရှိတယ်ဆိုတော့မင်းတို့ကပဇွန်အုံနောက်ဘာမှမသားမရှိဘူးဘာမှမတညာမရှိခုနလေးမှတင်ထားတာခုမိတော့ပြန်ပြီပဇွန်အုံနောက်တွင်ပဇွန်အားတော့စားလို့ပါကောင်းတာပါပဇွန်အုံနောက်လို့ပြောခိုင်းရတာတိတ်တော့အရသာတော့မရှိလာဘူးအ
အဲ့ကျွန်တော်ပြန်တတိရတာပဲပြန်တတိရဟုတ်သားပဲလို့ကျွန်တော်ဆရာ British တက်တော့ကျွန်တော်တို့ကိုပြောတာပစုံအောင်တော့လို့ပြောတာမှန်နေပြီထင်တယ်လို့အခုကြောင်းတက်လာတော့စာတွေလောက်တော့ကိုယ်ခေါင်းတောင်ပဲရောက်လို့ရောက်မှန်းမသိဘူးချက်ထားတာတွေပဲရောက်လို့ဖတ်ထားတာပဲရောက်လို့ရောက်မှန်းလည်းမသိဆိုတော့တကယ်ဟုတ်နေပြီထင်တယ်ငါတော့ပစုံအောင်တော့ညာဖြစ်နေပြီလားဆရာတကယ်များမှန်သွားပြီလားပေါ့လေဆိုတော့တခါတည်းမှာလည်းကျွန်တော်အတ္တမှာလည်းထိုနည်း၎င်းပဲတဆုံတစ်ခုတော့အကျိုးရလာရလာဖို့ result တစ်ခုရလာဖို့စာမေးပွဲအောင်ဖို့လား promotion ရဖို့လားကလေးငယ်မြောက်တသမျိုးပြုစုဖို့လားတစ်ခုခုတော့ကောင်းသောအရာရလာဖို့အတွက်ကျွန်တော်တို့ဖိညက်တယ်ကြိုးစားတယ်ကြောက်တုံးဖို့အရင်ညက်တကဲတို့ကြောင့်ကြိုးစားတော်များလဲကြိုးစားတိုင်းဖြစ်လာတဲ့အချင်းတွေရှိပါတယ်အဲ့ဒီခါမျိုးမှာကျွန်တော်ရဲ့အကန့်အသတ်ဖြစ်ခြင်းလူသားဖြစ်ခြင်းကိုပြန်ပြီးတော့ဆင်ခြင်မိလာတယ်။ကိုကိုကိုဖိအားပေးလာလို့ကိုဘလို့မှဖိအားပေးလို့မရမှန်းမြစ်ထုတ်လို့မရမှန်းသဘောပေါက်လာတဲ့ခါမှာစာလံ133အပိုင်ငယ်ခွန်ကဘလို့ပြောလဲဆိုတော့ဆင်းရဲသောသူတို့ကိုမြေမုတ်ထဲမှကြွားလဲတဲ့ငတ်မသောသူတို့ကိုနောက်ချေးပုံထဲကချီမြော်လဲမင်းသားတို့တွင်၎င်းမိမိလူတို့ကိုအုပ်ဆိုးသောမင်းတို့တို့၎င်းနေရာပေးတော်မူလို့ပြောပါတယ်။ဟုတ်တယ်။စာရီလုံနိုင်ဖို့ခေါင်းကိုညက်တယ်။ကြိုးစားတယ်။ဒါပေမဲ့ဖြစ်မလာတယ်။ဖြစ်မလာတဲ့အခါမှာကိုကြိုးစားတယ်လို့ကြောက်တုံးရှင်ညက်တဲ့အခါမှာအရှိဘလို့မှမထွက်လာတကယ်လို့ပဲခံစားတဲ့အခါမှာအော်အဲ့ဒီစာရန်ပြန်ကစက်သုံးပန်းရခုံပြောတယ်ဟုတ်သားပဲတကယ်တော့ကျွန်တော်ကျမတို့ရဲ့အသက်အရွယ်ဒီအချိန်ကြီးရောက်လာဖို့ဆိုတာကကိုယ့်ရဲ့တော်ခြင်းကိုယ့်ရဲ့တတ်ခြင်းကိုယ့်ရဲ့ကောင်းခြင်းကြောင့်မဟုတ်ပဲနဲ့ကျွန်တော်တို့ကငြိမ်မှုတ်ထဲမှနေပြီးတော့ချီးမြှောက်တော်သူဖခင်ကြောင့်ပါလာတယ်ဒီနေ့အမေရိကန်ရောက်ပြီးတော့ရှင်သန်နိုင်တာသူတပားကဲ့သို့အသက်ရှင်နိုင်တာလူတန်းစိတ်နေနိုင်တယ်ဆိုတာကနောက်ချီးပုံထဲကအနှက်တလူလူနဲ့ကျွန်တော်တို့ကိုနှောက်ချင်းပုံငန်းနေချီးမြောက်တော့ဖျားပါလားဆိုကျွန်တော်ပြန်ပြီးတော့နားလည်လာရတယ်။ကိုယ့်ရဲ့အကန့်အသတ်ဖြစ်ခြင်းကိုမြင်လာလေတစ်ဖက်ကအဲ့ဒီအကန့်အသတ်ရှိသောလူသားကိုပင်အကန့်အသတ်မဲ့တကယ်တို့ potentiality ဖြစ်လာစေသောဖျားရဲ့ချီးမြောက်ခြင်းမြင်မှုတ်ကနေချီးမြောက်တော့ထိုလက်နှောက်ချင်းပုံကနေဆွဲထူတော့ထိုလက်ကိုပြန်ပြီးတော့မြင်လာစေရဖြစ်ပါတယ်။အာမင်ဒီနေ့လေကျွန်တော်အတ္တမှာပြန်ပြီးတော့ဆင်ခြင်ကြရအောင်ဣတိလလူမျိုးစုတဏှာနဲ့တဏှာသူတို့ခက်တခွနဲ့တခဲရှိလိုက်တဲ့အခါမှာမထင်ထားသောမမျောလင့်သောပြဿနာအခုဒီအချိန်မျိုးစုတောက်ဖို့ရှိရှားသောပြဿနာဂျုံတွေ့တကယ်လို့ပဲကျွန်တော်ရဲ့အတ္တမှာလေကိုယ့်ရဲ့ဘဝသစ်ချိုးတွေမှာအသက်အရွယ်ပြောင်းတဲ့အတွက်သစ်ချိုးတာလားနှမဆိုလေလုပ်ငန်းပြောင်းတဲ့အတွက်သစ်ချိုးတာလားနမဆိုလေကျမ်းမာရေးအခြေအနေကြောင့်တသစ်ဘဝသွားတဲ့ပုံစံလူနေမှုစိပြောင်းသွားတာလားတာသမီးရှိလာတဲ့အတွက်ပြောင်းလာတာလားချွေးမတွေရှိလာတဲ့အတွက်တမက်တွေရှိလာတဲ့အတွက်ပြောင်းလာတာလားဘယ်လိုပဲဘဝသစ်ချိုးနေမစေတတော့တနေရာမှာတော့တကွိ့ကွိ့မှာတော့ကျွန်တော်တို့ဤသေးလာလူမျိုးစုကဲ့သို့ပဲတောက်စီရာရှိငှက်တော့အခြေအနေမျိုးကျွန်တော်တို့ကြုံရတတ်ပါတယ်ထိုကဲ့သို့အခြေအနေမျိုးကျွန်တော်တို့ကြုံရတဲ့အခါမှာအခုကျွန်တော်တို့ဖတ်တဲ့ကျမ်းစာကကျွန်တော်တို့တတိပေးတာကခွန်အားပေးနေတာပါလေဆိုတော့ကြောက်တုံးကနေဘလို့မှမဖြစ်နိုင်တော့ဘောကြောက်တုံးကနေစမ်းရည်ကိုစီးထွက်စေတော့ဖရားကလည်းကျွန်တော်တို့ဘဝအခြေအနေဘလို့ပဲပြောင်းနေပါစေမြန်မာပြည်နဲ့အမေရိကန်ပဲနေပါစေလုပ်ငန်းပြောင်းပါစေကျမ်းမာရေးအခြေအနေပဲပြောင်းနေပါစေဘလို့ပဲ status ပြောင်းနေပါစေကြောက်တုံးကိုပင်ရေထွက်စေနိုင်သောဖရာကကျွန်တော်တို့ပြောင်းလဲသောအချိန်မှာလဲကျွန်တော်တို့လိုအပ်သောအသက်ဆိတ်ရာဆိုင်းရင်ကိုစီးထွက်စေမှာဖြစ်ပါတယ်အာမင်အာမင်ကြောက်တုံးကိုရေညစ်တကယ်တော့အကန့်အသတ်ရှိသောမဖြစ်နိုင်သောအချိန်ကိုရဲ့ potentiality ကိုဘယ်လိုပဲညှစ်ထုတ်ညှစ်ထုတ်မရတော့ဘူးငါတော့ပြီးသွားပြီငါတော့စလုံးလုံးမရတော့ဘူးလို့ဘယ်လိုပဲထင်နေမစေကိုရောကသာလင်တို့ထိမယ်ဆိုရင်
ကိုရောရဲ့တိုးထီခြင်းကိုသာရမယ်ဆိုရင်မဖြစ်နိုင်သောကြောက်တော့ကနေဆိုင်းရင်စီးထွက်တကယ်တူပဲကျွန်တော်ရဲ့မဖြစ်နိုင်တော့သောအကန့်အသတ်ထိုနေရာနေကောင်းသောအရာသူတပားကိုအချိုးပြုတ်သောကောင်းချီးမင်္ဂလာကစီးထွက်လာမှာဖြစ်ပါတယ်မိတ်ဆွေနေနဲ့ကိုကြောက်တော့ကဲတူခံစားကောင်းခံစားနိုင်တယ်ငါတို့ဘလို့မှမဖြစ်နိုင်တော့ငါတို့ဘလို့မှမရနိုင်တော့ဘူးလို့ဒီနေ့သင်ခံစားကောင်းခံစားမိနိုင်တယ်ဒါမဲ့မြေမှုန့်ထဲကနေသင်နဲ့ကျွန်တော်ကိုချီးမြှောက်တော့ဖရားထိုနည်းသူစွာပဲနောက်ချေးပုံကနေကျွန်တော်တို့ကိုချီးမြှောက်တော့ဖရားအနောက်ဆုံးကနေမင်းမျိုးမင်းနွယ်တွေရဲ့ level 2ကျွန်တော်ကိုစားတော့စေတော့ကျွန်တော်တို့စားဆက်ဆက်ပွဲကိုခင်ပေးတော့ထိုးဖရားကဒီနေ့လေသင်ရဲ့မတ်တဆွမ်းနိုင်ခြင်းသင်ရဲ့အကန့်အသတ်ဖြစ်နေခြင်းသင်ရဲ့ဘယ်လိုပဲစူးစမ်းမတတ်နိုင်တော့ဘူးငါတို့မလုံနိုင်တော့ဘူးဆိုတဲ့ခံစားချက်ဆိုတဲ့ဆုံးဖြတ်ချက်ကိုမြင်လိုက်တဲ့အမြင်ကိုဒီနေ့ဖရားကပြောင်းလဲပေးခြင်းတာဖြစ်ပါတယ်ဖရားကပြောင်းလဲပေးခြင်းတာဖြစ်တယ်အမှန်တော့ကြောက်တုံးကနေရေထွက်တဲ့နေရာတော့ကြောက်တုံးတော့ဟုတ်တယ်။ဒါမင်းရေထွက်စီသူကဖျားတာနေဖြစ်ပါလေ။ထိုဖျားကဒီနေ့တင်တဲ့ကျွန်တော်ကိုလည်းတင်မဲ့ကိုယ်တော်မှဆန်းရေစီရုံထွက်စီနိုင်တယ်ဆိုရင်တက်ရှိဖြစ်တော့တင်တဲ့ကျွန်တော်ရဲ့အထဲကလည်းကောင်းသောအရာတွေမြောက်များစွာဖျားစီးထွက်စီမှာဖြစ်တယ်။အရှင်ကသင်ရဲ့အတ္တအားဖြင့်လူတွေကိုပင်ပန်းစေတယ်စိတ်ညစ်စေတယ်စိတ်ဒုက္ခပေးခဲ့တော့အတ္တဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့ဖခင်ရဲ့တိုးထိတ်ခြင်းကိုသင်ရပြီဆိုရင်သင်အထင်းနဲ့ထွက်လာသမျှစီးထွက်လာသမျှအကြောင်းအရာတွေကဝမ်းမြောက်စရာရှိလာမယ်ဖြစ်လာမယ်သူတပားကိုကြောရှင်စေတော့အကြောင်းအရာတွေဖြစ်လာမယ်ဖခင်ရဲ့နာမတော်ကိုချီးမြှောက်စရာအကြောင်းအရာတွေဖြစ်လာတော့မှဖြစ်ပါတယ်အရေးကြီးတာကကြောက်တော့မလားဘာလားဆိုတာအရေးကြီးမှကြီးပါဘူးကိုရောရဲ့တူတီချင်းအဲ့ဒီအရာသာအရေးကြီးဆုံးဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ကျွန်မတို့ရဲ့အတ္တတာကိုပြန်လည်ပြီးတော့ဆင်ခြင်ပြီးတဲ့အခါမှာကြောက်မှနေပြီးတော့ဆိုင်းရင်ထွက်ရရေဖြစ်စေတော့ထိုဘုရားဟာဒီနေ့လည်းမပြောင်းလဲသေးတော့ဘုရားဖြစ်ပါတယ်သင်အတ္တတာကလည်းအဆိုးဆုံးအခြေအနေကလည်းအကောင်းဆုံးကိုဖြစ်ပွားစေလိုသောဘုရားဖြစ်ပါတယ်သူဘုရားကအလုံးလုံးနေတုံးဖြစ်တယ်အသက်အရွယ်ကြီးလာပြီငါတော့မလုံနိုင်တော့ဘူးငါတော့မတတ်နိုင်တော့ဘူးထင်နေဆိုတဲ့အခြေအနေကမဟုတ်ဘူးစာရာအသက်ပေါင်းများစွာကြီးလာတဲ့အတွက်ဘလို့မှကလေးမရနိုင်တော့သောအခြေအနေမှာပင်လေမျိုးဆက်ပေါင်းများစွာရဲ့မိခင်ကြီးဖြစ်ွားစေတော့ဘုရားကသင်ရဲ့အတ္တတာမှာလည်းမဖြစ်နိုင်တော့ချီနေကနေဖြစ်နိုင်တော့အရာမြောက်များစွာပေးနိုင်သေးတယ်။ဟာလေလုယ။အာမင်။သင်ရဲ့ဂျမ်းမာယုနဲ့သင်စိတ်ပြတ်ကောင်းစိတ်ပြတ်နိုင်နေ။ဟာတခုခုလုပ်တော့မယ်ဆိုဂျမ်းမာယုမကောင်းဘူး။ငါလို့လို့ငါမလုပ်နိုင်တော့ဘူးထင်တယ်။ငါသွားလို့မရဘူးထင်တယ်။ငါစားလို့မရဘူးထင်တယ်။ငါအလုပ်မလုပ်နိုင်တော့ဘူးထင်တယ်။သင်ခံစားမိကောင်းခံစားနိုင်တယ်။ဒါပေမဲ့ကြောက်ကိုပင်လေရေစီးစီနိုင်တော့ဖရားကတဲ့အတ္တမှာတဲ့ကိုတိုးထိလိုက်တယ်ဆိုရင်ထူချတော့ကြောင်းနေချင်းထူချတော့အရာကတဲ့အတ္တကနေစီးထွက်လာမယ်သူတပါးကိုအသက်ပေးရဘဝသူတပါးကိုအချိုးပြုတ်တော့ဘဝဖြစ်လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့မိမိအတ္တများကိုပြန်လည်ပြီးတော့ဘုရားစီမှာဆုတောင်းကြဖို့အတွက်ဖိတ်ခေါ်ခြင်းနဲ့အလုံးမတ္တထပြီးတဲ့အခါမှာကျွန်တော်တို့အတူတူကဆုတောင်းဖို့အတွက်ဖိတ်ခေါ်ခြင်းနဲ့အဲ့ဒါပြင်ကျွန်တော်ဓမ္မတစ်ချင်းဆရာမအနေနဲ့ပြင်ဆင်ထားပြီးဓမ္မတစ်ချင်းဒီဆိုပြီးတဲ့အခါမှာအစိုးရမှဖြစ်ပါတယ်